ွင့်တဲ့ကတကယ်မော်တော်မအရင်နေလို့မျိုးပဲအဲ့လိုမျိုးပဲဟိုတိုင်ပင်ကြတာပေါ့နော်ဒါပေမဲ့အိအရင်တော့အိမနီးတော့ကြတော့မကွင့်ခဏခဏရောက်တယ်ဒါပေမဲ့အခုအိနီးကတော့တိတ်မရောက်ဖြစ်တော့ကာယံလေးကျွန်တော်တော့အိမှာတော့ကီကီလို့ခေါ်တယ်ကွင်းနေထုံးတာကြိုက်တယ်ကျော်လာတော့ကြောက်ရဲဟုတ်တယ်အိမ်မှာကိုနေထုံးနိုင်ကလည်းကြည့်ရဲအဲအခု7နှစ်ပြည့်ပါချတယ်ကြားရကြည့်ရတယ်ချအဲ့တည်းကအရန်နေရသသူအကုန်လုံးမမေ့ဘူးအဲကြည့်တာအဲ family house ကဒီမှာအတိတယောက်ရှိတယ်အတိတယောက်ဒီဇိုင်နာတယောက်ကအတိပဲကျွန်တော်လည်းအလိုပေါ့နော်မော်ဒမားတွေတို့သူခင်တဲ့အတိတယောက်ရှိတယ်ဒါပေမဲ့ကျွန်တော်ကလာမယ်သူပြောမလာဖြစ်တာအခုမှဟိုဒါပေမဲ့ဟို family house ကကြာတော့လေသူ့ရဲ့ဟိုဒါ brand ရှိပြီးသားပေါ့နော်နာမည်လည်းအရင်ကြီးတယ်ပြီးတော့ best celebrity လာခဏခဏတွေ့နေရတယ်ဒါပေမဲ့တော့သွားချင်းတယ်ဟိုကိုကလည်းအလားပါရေအလောက်မလို့ဖြစ်တော့လေဒါပေမဲ့နောက်ပိုင်းတော့အခု gift card တွေကရတယ်တော့ပေါ့ဩမပွင့်တဲ့ family နဲ့ပေါ့မပွင့်တဲ့ဟိုဒါမပွင့်ထမင်းလာကြွေးတယ်ထင်းလာကြွေးတယ်အမေနဲ့အကြကျွန်တော်တရက်ွက်တယ်လေဖြစ်တယ်လေပြောမော်ဒမိုင်းနေလို့လေဖြစ်တော့အဲ့နဲ့ဟိုဟင်းကျွန်တော်ကြိုက်တဲ့ဟင်းလေးသူကမြဲတဲ့လာချက်ကျွေးတော့ဟိုချက်ကျွေးဖြစ်တာမပွင့်တဲ့ကတကယ်မော်ဒမအရင်နေလို့မျိုးပဲအဲ့လိုမျိုးပဲဟိုတိုင်ပင်ကြတာပေါ့နော်ဒါပေမဲ့အိအရင်တော့အိမနီးတော့ကြတော့မပွင့်ခဏခဏရောက်တယ်ဒါပေမဲ့အခုအိနီးတော့တိတ်မရောက်ဖြစ်တော့အခုတော့မပွင့်အိနည်းနည်းပြောင်းမယ်ဆိုအိမပြောင်းနေတယ်ဒါပြန်ပြီးမော်ဒမိုင်းတွေ့ကြတဲ့သဘောပါအဲမပွင့်အခွေထဲမှာကလေးဘုတ်ဖြေးပေးတာပေါ့နော်အဲ့ဒါမှမဟုတ်အဲကျူရဲတဘုတ်လေးကကျူရဲလေးဆိုမှဆိုပြီးတော့ဆုပ်ဖြစ်သွားတယ်ပြီးတော့ပြုံးဆောင်ဖြစ်သွားတယ်ပေါ့ကျန်လိုက်တော့ခနေရဲ့ရှုံးပင်းနဲ့ရှုံးတယ်မကွေးကဦးကတော့ရှိုးဝဲနေသူကသူမအားပါဘူးအရှင်းတလုံးရင်းတလုံးကသူမအားသေးဘူးအားတဲ့အချိန်ကျတော့လူရှုပ်သေးတော့အခွင့်တာလို့ရှိရင်တော့လူကြပါဘူးအမေကဆရာကြီးမကွေးကတော့စီနီယာလိုက်ကြတော့ပြုံးဆောင်အောင်ဆိုတော့မကွေးကမိုက်ပါတယ်အဲဂျားရဲမှာတော့နည်းနည်းလေးရေးတာလေးဟိုတည်းရေးလို့မရအောင်ဆိုနည်းနည်းဟောက်ပါအခုတော့နည်းပြန်ရေးနေပါအချင်းတွေကထွက်ဖို့ရှိပါတယ်အဲရေးပြတာတွေရှိပါတယ်တစ်တွေလည်းရှိတယ်ဟိုတေးဟိုတေးဆိုအဟောင်းနေရတယ်ရှိတယ်ဒါပေမဲ့ဖြည်းဖြည်းချင်းဟိုအဟောင်းနေကြတော့ sorry စီနီယာကြတော့ဖြည်းဖြည်းချင်းသွားနေကြတော့ညီမလေးကကြတော့အမှန်တမ်းပြောလို့ရှိရင်လေကျွန်တော်ရေးပြတဲ့တာကြာပြီပေါ့နော်ကိုညီမအရင်နဲ့ဖြစ်တယ်ရေးပြတဲ့တာကြာပြီဒါပေမဲ့ရေးပဲဖြစ်ဘူးသူအိမ်တော်လာကြာသွားတယ်ကလေးတိုင်းကအဲ့လိုမရေးပဲဖြစ်တော့ဒါလေးကအခွင့်အလန်းလေးနဲ့ကြုံလဲကြုံလဲအခွင့်ရေးလေးနဲ့ရလာတဲ့ပုံမှာမနမနေအောင်ပြောတဖို့ဒီဆိုလိုက်တဲ့သဘောပါဖြည်းဖြည်းရှိနိုင်ပါတယ်နေအစင်ပါတယ်ပါတယ်သူကသူ့ရောဝန်လာပါဟိုကျွန်တော်တို့ကကြတော့လေသူကလည်းသူကကြောင်းတဲ့ကျွန်တော်အလိုလိုအိမ်မှာကြတော့ဒီတိုင်းပဲနေကြတာဆိုသူတူတူအလိုတော့မဟုတ်ဘူးအခုမွေးနေပြီပါတယ်ဦးလည်းမွေးနေနေတာဆိုမွေးနေလို့ပဲအဲ့တော့သူကဝတ်တော်ကြိုက်တယ်ရမသူကကွင်းနေထုံးတာကိုကြိုက်တယ်ကျော်လာတော့ကြောက်ပါဟုတ်တယ်အိမ်မှာကိုနေလူနိုင်ကလည်းကြည့်ရအဲအခု7နှစ်ပြည့်ပါချတယ်ကြားရကြည့်ရတယ်ချအိုင်ဒီနေလိုက်လို့တာအဲ့တည်းကအရန်နေရသသူအကုန်လုံးမမေ့ဘူးအဲဝိနေလူနိုင်ကလည်းအဲကြည့်တာသူကအဲသူကအဲ့လို YouTube တွေပဲကြည့်တယ်ဒီ YouTube ပဲကြည့်ကူတာလည်းသုံးတယ်ဆိုတော့အဲ YouTube မှာကြည့်ရင်ကြည့်နေတယ်သူအဲ့ဘက်ကိုအဲဝိနေလူနိုင်ကားတွေပဲတော့ကြောက်သူအခုကသူက game ကစားတယ်အဲဟို PUBG ရော Mobile Legends ရောကစားတယ်ပြီးတော့သူတချင်းတော်တော်နားတော့တချင်းနေတော်ရကာယံလေးကျွန်တော်တော့အိမ်မှာတော့ကီကီလို့ခေါ်တာဒါပေမဲ့ကျွန်တော်တော့ဘယ်ရမလို့အရင်တော့မသွတ်သိမ်းပါဘူးသူဝါသနာပါတဲ့အလုပ်လို့ပဲဟိုလုပ်နေချင်တယ်ငယ်တဲ့ငယ်သေးရဆိုအဲ့လိုကြည့်တော့ဘုရားပြောအဓိကပညာရေးပဲဥသွားတယ်ဘယ်လိုပြောတော့မရှိပါဘူးလာကလန်းနာတော့ရှိတယ်ဒါပေမဲ့ကိုလုံးနိုင်မလုံးနိုင်ကြီးတော့ပြန်စဉ်းစားနေကျွန်တော်ကြောက်တယ်ဟိုသူကစိတ်ထဲမှာရှိရပြောတော့ဟိုဘယ်လိုမျိုးအရင်ရက်ချင်တယ်လို့မဟုတ်ဘူးကိုကျန်နိုင်မရနိုင်တယ်ဆိုတော့အငိမ့်သက်ကိုမှအငိမ့်လေးကိုမှအဲ့လိုမျိုးလေးပေါ့ဟိုနည်းနည်းလေးတဲ့ကွဲပုံစံမျိုးကိုကျွန်တော်ရေးနေကြပုံစံမျိုးလေးပဲဒါပေမဲ့အရင်ကဟိုလုံးနိုင်နေမယ်လို့မထင်ပါအဲ့ကြောင့်မလို့အကြောင်းမပြန်သေးပါဘူးเนาะရိုက်ဖို့တော့အမှန်တကယ်တော့ဟိုအဲကန်လန်းနဲ့ဟိုပရိုဂျူဆာတွေလည်းကျေးဇူးအများကြီးတင်တယ်ပေါ့เนาะဒါပေမဲ့လို့ဟိုအမှန်တမ်းပြောလို့ရှိရင်လေဟိုသမီးသားကိုပျောက်သွားမှကြောက်တယ်ကိုချီတဲ့အလုပ်ပါပျောက်သွားမှကြောက်တယ်ပေါ့နော်ကိုလိုင်းလည်းမဟုတ်ဘူးဆိုတော့ဒီအဲ့ဒါအဓိကစဉ်းစားတဲ့အချက်ဆိုတော့အဲ့တော့ပဲအဓိကထားပြီးစဉ်းစားပါတယ်ပြီးတော့ဟိုရေးဖို့အတွက်ဟိုအပ်ထားတဲ့လူတွေအများကြီးရှိတယ်နော်ကိုကအဲ့ဒါယူဟိုဖလစ်ထားပြီးတော့ဒါကိုသွားလုပ်လို့လည်းမရဘူးဆိုတော့အဲ့ချက်ပေါ်အဲ့နှစ်ခုနည်းနည်းလေး balance လေးညွားရဆိုလို့ရှိရင်တော့လုံးလုံးရတဲ့အနေထားပြီးအချိန်ခါအောင်ပြည့်တဲ့ဆိုလို့ရှိရင်တော့လုပ်ဖြစ်မယ်ပေါ့နော်အချိန်ခါမပြည့်ဘူးဆိုရင်တော့မလုပ်ဖြစ်ဘူးဟာတချင်းအစ်စ်လေးတွေအခုရေးနေပါတော့နော်ရေးနေတယ်ပြီးတော့ဟိုကိုပိုင်ချင်းနေတယ်ကိုကဆိုပြီးတော့ချင်းနေတယ်ထွက်လာဖို့ရှိပါတယ်အဲ့လိုအပိပောင်းလို့ပြောချက်ပါ